ဒီပတ်တင်ပို့ခွင့်မရလို့ပြည်တွင်းဈေးကွက်မှာစက်တုံနေတဲ့အရှံပဲဖြစ်ကုန်ပြီးတောင်သူတွေအရှုံးပေါ်နေတယ်လို့သိရပါဗျ။ဒီကကြာနေဒီနေ့ကျတော့နေရာစိုက်များတယ်ထွက်များတယ်ဒီနေ့အိပ်ဖို့မရှိဘူး။အဲတောင်သူရှုံးတာပေါ့ဒီနေ့နဲ့ဆိုတော့ဒီနေ့ကတစ်ထောင်နဲ့900ရှေ့ရတယ်ဒီနေ့ကတရာ90တရာ80နဲ့ရ။အရင်နှစ်ကဒီပတ်တင်ပို့မှုများပြီးတပိတ်တာကိုစက်နှစ်ထောင်ကျော်အထိဈေးကောင်း
เออเจ้าเธอเขาไล่เนี่ยเด็กบูบีเธอเขาเนี่ยแล้วเนี่ยเด็กบูกวนเลยเดี๋ยววันเด็กบูกวนโอเคเอร่าเอร่าเด็กบูกวนเลยไปขาเลยจ้ะกูเธอด่ากันเลยว่าบอกถ้าในงานนี้มาเลยจะต้องบูเลยทำอะไรจี้อะไรก็เราทำนั่งใหญ่ๆหรอไอ้ลูกชิ้นเนี่ยเด็กในงานนี้เลยไม่ไกลหูเนื้อสักการ์นี่ก็รู้เลยสิ่งไม่ไกลหูเพราะอะไรเนี่ยเด็กต้องดูว่าคงเลยว่าสูบบ่เนี่ยว่ากูอะกูมองมีโอซาริกงงว่าในงานนี้เวียร์เลยด้วยไอ้มีโอซาริกจีเ
ကျွန်တော်တို့ရဲ့ကိုယ်တိုင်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 ကျွန်တော်တို့ရဲ့
ကျွန်တော်ကတော့ကန်တာဘာညာဒါရီရတော့ရှိတဲ့တာပေါ့နော်ကျွန်တော်လည်းကွန်ထရိုးဘာညာရှိတာဟိုစီစီစမ်စီစာမြေကျက်တော်ဒါရီရတော့လည်းဟိုအနေနဲ့စောင့်ကြည့်နေကြတယ်ပေါ့လက်ရှိစက်တုံနေထွက်နှုန်းဟာပြည်တွင်းလိုအပ်ချက်တွေပို့ရှင်နေတာကြောင့်ပြပကိုတင်ပို့ခွင့်ပြုဖို့တင်ပြထားပေမဲ့လည်းပြန်လဲခွင့်ပြုခြင်းမရှိသေးဘူးလို့လည်းသိရပါတယ်ဒီကကုဒဝင်ကြီးအစင်းရနေဟိုပင်ပြလိုက်ပြီ ပြန်လဲကဝင်ကြီးကတွေ့လဲတွေ့လဲတွေ့ရတယ်မြို့ကျတော်နေသားမအသားနေသားမကွာဆိုတော့အဲ့ရပြောနေပဲရက်သွားတာခွဲပြီးဘယ်သူမှလည်းနောက်ထပ်လည်းဆက်မတင်ပြရဲဦးတင်လည်းမတင်ပြတော့ဒီတိုင်းကြီးပြထားရတော့တာအဲ့လိုအခြေအနေမျိုးဆိုတဲ့အခါကျတော့ဒီတိုင်းကြီးမျိုးပြောတောင်သူပြကော့နေအောင်ခံရှင်းနေဆိုဟိုဇယ်ဥစိုက်ရှင်ရှင်ကြီးတော့ကလည်းပြီးဘယ်သူမှတို့ချက်စိုက်တာလို့ပါလို့လုံးမမို့တော့ပါဘူ
ချက်တွေအရသိရပါဗျ။ဒီနှစ်အတွက်ဈေးကောင်းမြော့ပြီးအားခဲဆိုင်ခဲ့တဲ့တောင်သူတွေအထိနာကုန်တာကြောင့်လာမယ့်နှစ်ရာသီစိုက်ပျိုးစရိတ်တွေရရမအေးဖြစ်နေကြကြောင်းတင်ပြလိုက်ရပါတယ်ရှင်။